ကာလာသွင်းတဲ့နေရာမှာနောက်ထပ်တူတစ်ခုဖြစ်တဲ့ gradient 2ကိုရှင်းပြမှာဖြစ်ပါတယ် gradient 2ကတော့နှစ်ယောက်ထပ်ပေါ်တဲ့အရာတွေအရာမျိုးတွေကိုသုံးတဲ့အခါမှာလိုချင်တဲ့အခါမှာအသုံးပြုပါတယ်ဒီ gradient 2ကိုမတို့က gradient 2ကိုယူလိုက်မယ်ပြီးသွားတဲ့အခါမှာသူ့ရဲ့ 2 option ပါလေးကိုသုံးမှာဖြစ်ပါတယ်ဒီမှာပြထားတဲ့နေရာလေးကတော့ open edit တဲ့ gradient ဆိုတာကအမတို့ဘယ်လို gradient ကိုယူမှာလဲဆိုတာကိုသွားပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်သူမှာကလစ်တစ်ချက်နှိပ်လိုက်ပါဒီထဲမှာ gradient ပုံစံမျိုးစားလေးတွေတခါတည်းအဆင်သင့်ပေးထားပါတယ်တကယ်လို့မပေါ်သေးဘူးဆိုလို့ရှိရင်တော့ဒီ present ဘောက်မှာတစ်ချက်နှိပ်ပြီးတော့ထပ်ဖြည့်ထည့်လို့ရပါတယ် OK ဆိုရင်တော့ယခုယူလိုက်တဲ့ gradient ပဲဝင်သွားမှာပါ expand ဆိုလို့ရှိရင်တော့ထပ်ပြီးတော့အပေါင်းထည့်မှာဖြစ်ပါတယ်ဒီ gradient တွေကမိမိစိတ်ကြိုက်ဖန်တီးပြီးတော့ထည့်ထားလို့ရတယ်လို့တခါတည်း ready made ပေးထားတဲ့ gradient တွေကိုလည်းယူပြီးတော့သုံးလို့ရပါတယ်မိမိလိုချင်တဲ့အရာမျိုးတစ်ခုကိုရွေးချယ်လိုက်ပါပြီးတဲ့အခါမှာ OK ပေးလိုက်ပါပြီးရင် mouse နဲ့ဖိဆွဲပြီးတော့အရောင်ဖြည့်ရမှာဖြစ်ပါတယ် gradient ပုံစံတွေကတော့မိမိဆွဲတဲ့နေရာပေါ်မူတည်ပြီးတော့ပုံစံဒီဇိုင်းလေးတွေကပြောင်းသွားမှာဖြစ်ပါတယ်တကယ်လို့ဒီလိုအတက်ဆွဲရင်သူ့ပုံစံလေးကအတက်လာမှာပါgradient ကိုဒီမှာထပ်ပြီးတော့ဒီဇိုင်း၅မျိုးခွဲထားပါသေးတယ် linear gradient ကတော့မြင်းဖြောင့်ပုံစံအတိုင်းအရောင်ပြေးလေးတွေဖြစ်ပါတယ်မိမိနဲ့သက်သလို mouse ကိုကစားပြီးတော့ဆွဲသွားလို့ရပါတယ်နောက်တစ်ခုကတော့ gradient 2ကတော့စဝိုင်းပုံစံအရောင်ပြေးလေးတွေဖြစ်ပါတယ် gradient 2ကိုယူပြီးတော့ mouse နဲ့ဖိပြီးတော့ဆွဲလိုက်ပါမိမိ mouse နဲ့ကစားသွားသလိုသူ့ရဲ့ပုံစံဒီဇိုင်းလေးတွေကလည်းပြောင်းသွားမှာဖြစ်ပါတယ် mouse နဲ့ဖိပြီးတော့ဆွဲရမှာဖြစ်ပါတယ်အခုဒီ color တွေကိုထပ်ပြီးတော့ပြောင်းမြင်လုပ်ချင်တယ်ဆိုရင်တော့ဒီမှာ reverse ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာ color တွေကပြောင်းမြင်ဖြစ်သွားပါတယ်နောက်တစ်ခုကတော့ angle gradient 2ကတော့နိုင်လက်တံလဲတဲ့ပုံစံအတိုင်းအရောင်ပြေးကိုဖြစ်ပေါ်စေတာဖြစ်ပါတယ်မိမိနဲ့သက်တဲ့ gradient ကိုဒီမှာလာပြီးတော့ရွေးချယ်ပေးပါ open edit the gradient ကိုနှိပ်ပြီးတော့မိမိနဲ့သက်တဲ့ gradient ပုံစံကိုရွေးချယ်ပါပြီးတဲ့အခါမှာ OK ပေးပြီးတော့ဒီမှာ mouse နဲ့ဖိပြီးတော့ဆွဲလို့ရပါတယ်မိမိ mouse နဲ့ဖိတဲ့ပုံစံအတိုင်း gradient ရဲ့ဒီဇိုင်းတွေကပြောင်းလဲသွားမှာဖြစ်ပါတယ်နောက်တစ်ခုထပ်ပြီးတော့ပြောင်းလဲလို့ရပါသေးတယ် reflect gradient ကတော့ဒီ linear gradient ကိုရောင်မြန်ပုံစံအတိုင်းထပ်ပြီးတော့ပြန်လုပ်တာဖြစ်ပါတယ်သူကတော့အလယ်လေးမှာဒီကောင်လေးကအရောင်ဖြော့တော့တိတ်ပြီးမသိတာပါဘူးဒီလိုမျိုးလေးသုံးကြည့်လိုက်မယ်ပြီးရင် mouse နဲ့ဖိပြီးတော့ဆွဲကြည့်လိုက်ပါနောက်တစ်ခုကတော့ diamond ကတော့အလယ်မှာစိမ့်မွေးပုံစံတဲ့အရောင်မျိုးလေးကိုဖြစ်ပေါ်တဲ့ပုံစံမျိုးလေးဖြစ်ပါတယ်မိမိနဲ့သက်တဲ့ပုံစံကိုရွေးချယ်လို့ရပါတယ်နောက်တစ်ခုကတော့ overstray ကတော့ကာလာပါဝင်မှုနှုန်းတွေကိုပြောတာပါဒီမှာ100%ဆိုလို့ရှိရင်မတို့ mouse နဲ့ဖိဆွဲလိုက်လို့ရှိရင်ဒီ gradient အရောင်တွေက100%ဝင်သွားမှာဖြစ်ပါတယ်အရှင်းကိုပြန်ခေါ်မယ်ဆိုရင် control Z ကိုနှိပ်ပါမယ်ဒီမှာ overstray ကိုမတို့20လောက်ထားကြည့်ရအောင်ဒီ overstray တွေကိုအမတို့ keyboard ကနေဘယ်လိုသုံးမလဲဆိုလို့ရှိရင်အခုဒီမှာအပြင်မှာတစ်ချက်နှိပ်လိုက်ပါ keyboard ကနေပြီးတော့ number ရဲ့အောက်က1ကိုနှိပ်မယ်ဆိုရင်သူက overstray က10ဖြစ်သွားပါတယ်တကယ်လို့ number မှာရှိနေတဲ့2ကိုနှိပ်မယ်ဆိုရင် overstray က20ဖြစ်သွားပါတယ်ဒီလိုပဲ50ကိုလို့ချင်ရင် number ရဲ့အောက်က5ကိုနှိပ်လိုက်ပါတကယ်လို့60လို့ချင်တယ်ဆိုရင်9ကိုနှိပ်လိုက်ပါ100%လို့ချင်တယ်ဆိုလို့ရှိရင်တော့0ဆိုတာလေးကိုနှိပ်လိုက်ပါတကယ်လို့15လောက်လိုချင်တယ်ဆိုရင်15ကိုဇက်တိုက်နှိပ်ပေးပါ1ကိုတစ်ချက်နှိပ်မယ်ဆိုရင်10ဖြစ်ပြီးတော့5ကိုတစ်ချက်နှိပ်မယ်ဆိုရင်50ဖြစ်သွားမှာပါ15လိုချင်တယ်ဆိုရင်15ကိုဇက်တိုက်နှိပ်ပေးရမှာဖြစ်ပါတယ်ဒီမှာလာပြီးတော့သွားပြီးတော့ပြောင်းမနေတော့ဘူးမတို့က keyboard မှာရှိနေတဲ့ number အောက်ကကဏ္ဍလေးတွေကိုပဲကစားပြီးတော့သုံးသွားမှာဖြစ်ပါတယ်အခုသူ့ကိုမတို့20%အရောင်လေးထည့်ကြည့်ရအောင်ဒါဆိုရင် keyboard ကနေ25ဆိုပြီးတော့ရိုက်ထည့်လိုက်ပါမယ်ပြီးရင် mouse နဲ့ဖိပြီးတော့ဆွဲလိုက်ပါမိမိနဲ့တက်တဲ့ဒီဇိုင်းပုံစံကိုယူမယ်ပြီးသွားတဲ့အခါမှာ mouse နဲ့ဖိဆွဲပြီးတော့အရောင်လေးလေးတွေထည့်လို့ရပါတယ်အရှိကိုပြန်သွားကြတယ်ဆိုရင်တော့ control ရဲ့ aura ရဲ့ Z ရဲ့ကိုနှိပ်လို့ရပါတယ်ဒီ gradient တွေကိုမိမိစိတ်ကြိုက်ပြုပြင်ပြောင်းလဲခြင်းနဲ့ဆိုရင် open ဒီ click to edit the gradient ကိုနှိပ်လိုက်ပါပြီးတဲ့အခါမှာ3ရောင်ဆက်မိမိဘာသာပြုလုပ်ချင်တာလားဒါဆိုရင်3ရောင်ဆက်ကိုရွေးချယ်လိုက်ပါပြောင်းလဲမဲ့အရာဒီလိမ်မော်ရောင်မကြိုက်ဘူးဆိုရင်လိမ်မော်ရောင်ပုံလေးမှာတစ်ချက်နှိပ်လိုက်
လိမ္မော်ရောင်ပေါ်မှာတစ်ချက်နှိပ်မှလိမ္မော်ရောင်ရဲ့ကာလာကဒီမှာကာလာဆိုတဲ့နေရာလေးကိုဝင်သွားတာဖြစ်ပါတယ်အဲ့တော့ကာလာကိုတစ်ချက်နှိပ်ပြီးတော့မိမိနှစ်သက်တဲ့ကာလာလေးကိုပြောင်းလိုက်လို့ရပါတယ်အဝါရောင်ကိုထပ်ပြီးတော့ပြောင်းချင်တယ်ဆိုရင်လည်းအဝါရောင်ပေါ်မှာတစ်ချက်နှိပ်ပါပြီးတဲ့အခါမှာကာလာဆိုတဲ့နေရာလေးမှာမိမိနှစ်သက်တဲ့ကာလာလေးကိုပြောင်းပေးပါဒီဘက်ကလိမ္မော်ကိုထပ်ပြီးပြောင်းချင်တယ်ဆိုရင်လိမ္မော်လေးမှာတစ်ချက်နှိပ်ပါကာလာမှာမိမိနှစ်သက်မဲ့ကာလာမျိုးစားလေးကိုရွေးပြီးတော့ OK ပေးလိုက်ပါဒီ3ရောင်ကနေပြီးတော့ထပ်ပြီးတော့အရောင်တွေတိုးချင်သေးတယ်ဆိုလို့ရှိရင်မိမိတိုးချင်တဲ့နေရာလေးမှာဒီလက်ဝါးပုံစံလေးပေါ်လာပြီဆိုလို့ရှိရင်ကလစ်နှိပ်လိုက်လို့ရပါပြီသူကဒီနှစ်ခုရဲ့အလဲစံလေးကိုဒီမှာလာပြီးတော့ပြထားပါတယ်သူကဒီနှစ်ခုရဲ့အလဲကောင်တက်တယ်ပေါ့နော်အကွာဝေးကအလဲစံတာဖြစ်တဲ့အကွာဝေးကိုပြတာဖြစ်ပါတယ်အလဲတက်တဲ့မှာရောင်ထည့်ချင်တယ်ဆိုရင်တော့ဒီနေရာလေးမှာတစ်ချက်နှိပ်လိုက်ပါမိမိနှစ်သက်တဲ့ကာလာကိုဒီမှာလာပြီးရွေးချယ်လို့ရပါတယ်ဒီမှာထပ်ပြီးတော့ပေါင်းထည့်ချင်သေးတယ်ဆိုရင်တစ်ချက်နှိပ်လိုက်ပါပေါင်းထည့်ချင်တဲ့နေရာမှာတစ်ချက်နှိပ်မယ်ကာလာမှာရွေးချယ်ပြီးတော့မိမိနှစ်သက်တဲ့ကာလာတွေကိုဒီမှာထပ်ဖြည့်သွားလို့ရပါတယ်အလဲစဒီနှစ်ခုရဲ့အလဲစံနာလိုချင်တယ်ဆိုရင်ဒီ point နေရာလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ဒီလိုမဟုတ်ဘဲနဲ့မိမိနှစ်သက်တဲ့နေရာမှာနှိပ်မယ်ဆိုရင်လည်းရပါတယ်မိမိစိတ်ကြိုက်ကာလာတွေပြင်ပြီးသွားပြီဆိုရင်တော့ဒီကာလာစတိုင်လေးကိုတင်ထားချင်တယ်ဆိုရင် save ကိုနှိပ်လိုက်ပါပြီးရင်မိမိတင်ထားလိုချင်တဲ့နာမည်လေးကိုရိုက်ထည့်လိုက်ပြီးရင် save ကိုနှိပ်လိုက် OK နှိပ်လိုက်မယ်ဒါဆိုရင်မတို့အခုသုံးထားတဲ့အရောင်လေးကိုသုံးကြည့်ရအောင်ဟောဒါဆိုလို့ရှိရင်မိမိစိတ်ကြိုက်ပြင်ထားတဲ့ gradient ပုံစံရရှိမှာဖြစ်ပါတယ်နောက်တစ်ခေါက်ထပ်ပြောပြပါမယ်တကယ်လို့ဒီမှာ gradient ကိုမိမိစိတ်ကြိုက် gradient ပုံစံပြောင်းလဲခြင်းနဲ့ဆိုရင် open edit the gradient ကိုနှိပ်ပါပြီးတဲ့အခါမှာဘယ်အရောင်ပေါ်မှာအခြေခံပြီးတော့ပြောင်းလဲခြင်းတာလဲပြောင်းလဲခြင်းတဲ့ပုံမှာတစ်ချက်နှိပ်ပါနှစ်ရောင်ပဲဆိုလို့ရှိရင်ဒီအမဲကနေအရောင်ပြောင်းခြင်းနဲ့ဆိုရင်အမဲရောင်ပေါ်မှာတစ်ချက်နှိပ်ပါကာလာနေရာမှာအမဲဝင်သွားပြီဆိုရင်တော့မိမိနှစ်သက်တဲ့ကာလာတစ်ခုကိုရွေးချယ်လို့ရပါပြီဒီဘက်ကအဖြူနေရာမှာတခြားရောင်ထည့်ခြင်းနဲ့ဆိုရင်ဖြူနေရာမှာတစ်ချက်နှိပ်ကာလာကိုနှိပ်ပါမိမိနှစ်သက်တဲ့ကာလာကိုယူလိုက်ပါဒီနှစ်ခုကြားထဲမှာမတို့ကကာလာထပ်ပြီးတော့အရောင်ဖြည့်ခြင်းနဲ့ဆိုလို့ရှိရင်မိမိနှစ်သက်ဖြည့်ခြင်းတဲ့နေရာလေးမှာလက်ဝါးပုံစံပေါ်လာရင်တစ်ချက်နှိပ်ပြီးတော့ဒီမှာကြိုက်တဲ့ပုံစံပြောင်းလဲလို့ရပါတယ်တစ်ချက်နှိပ်ပါမယ်ဒီလိုပုံစံဖြစ်သွားမယ်ဆိုရင်မရပါဘူးဒီလိုလက်ဝါးပုံစံလေးပေါ်နေမယ်ဆိုမှကလေးတစ်ချက်နှိပ်ပါပြီးရင်ဒီမှာမိမိနှစ်သက်တဲ့ကာလာကိုယူပါတစ်ချက်နှိပ်ပါမိမိနှစ်သက်တဲ့ကာလာကိုယူပါ OK ပေးပါမယ် OK ပေးပါမယ်ပြီးတဲ့အခါမှာဒီမှာ mouse နဲ့ဖိပြီးတော့ဆွဲပြီးတော့ဖြည့်ပါမယ်